ီရှိကုန်တယ်မှာကျေလွတ်တယ်လည်းပါတယ်ဝဏ္ဏတ္တလည်းပါတယ်ဘုနကဝဏ္ဏတ္တကတောက်ပါတယ်ဆံပြုတ်ပြီးပြီအဲ့ဒီဇောတ္တကလည်းဒီဇောတ္တတဲ့ဒီဇောတ္တတဲ့ကနောက်ထပ်ယုတ်ကလအသစ်အသစ်ကိုဖြစ်စေတယ်အဲ့ဒီဇောတ္တကြောင့်ဖြစ်တဲ့ယုတ်ကြီးကိုဥဒ္ဒဇယုတ်ကလတည်းလို့ခေါ်ပါတယ်ဒီနေ့ယာတိဥဒ္ဒုပူတယ်ဒီနေ့ယာတိဥဒ္ဒုအေးပူရာဣရာကိုဒီဇောလို့လည်းခေါ်တယ်ပူရာဣရာကိုဥဒ္ဒုလို့လည်းခေါ်ပါတယ်အဲ့ဒီဥဒ္ဒဇယုတ်ကလတိုင်ယုတ်ကလတိုင်မှာလဲဝဏ္ဏတ္တယူပါယုံပါပြန်တယ်အဲ့ဒီယူပါယုံကလည်းမသူရဥပတောက်ပါတဲ့ယူပါယုံဖြစ်တယ်ရှိတိတ္တယုတ်ကလဒီမှာပါနေတဲ့ဝဏ္ဏတ္တယူပါယုံရဲ့တောက်ပါမှုနဲ့ဥရဇယုတ်ကလဒီမှာပါနေတဲ့အဲ့ဒီရှိတိတ္တယုတ်ကိုအခြေခံပြီးတော့ဖြစ်ပေါ်သွားတဲ့ဥရဇယုတ်ဒီမှာပါတဲ့ဝဏ္ဏတ္တယူပါယုံရဲ့တောက်ပါမှုကပုချုပ်ကြည့်ခဲ့ပြီးလူဋ္ဌိကသာဖြစ်နေတဲ့အဲ့တော့အယောင်လေးနေတစ်ဆက်တည်းလို့ထင်လာတယ်အဲ့ဒီနှစ်မျိုးတည်းမှာရှိကြောင်ဖြစ်တဲ့ယုတ်ကလဒီရဲ့အယောင်လေးကတော့ခန္ဓာအိအတွေ့မှသာပြန့်နှံ့ပြီးဤနေတဲ့ဒီဇောတဲ့ကြောင့်ဥဒ္ဒတဒီဇောခေါ်တဲ့ဥဒ္ဒကြောင့်ဖြစ်ပေါ်သွားတဲ့ဥဒ္ဒယုတ်ကလတိမှာပါတဲ့ဝဏ္ဏတယူပါယုံရဲ့အကြောင်းလေးကြတော့ဣဿတတေသာမကဗိဒ္ဓအဋ္ဌိပြန့်နှံ့ပါတယ်။သမာဓိကထက်ရင်ထက်တယ်လို့ဉာဏ်ကထက်လာတယ်။ဉာဏ်ကထက်ရင်ထက်တယ်လို့အကြောင်းလေးနဲ့ကပေါ်တော့ပါတယ်။အဲဒီတော့အဝေးအနီးတချို့ကသမာဓိသတ်ရင်ပေါ်မူတည်ပြီးတော့ပြန့်နှံ့ခတ်သွားပါတယ်နော်။အဲ့ဒီတော့အဲ့ဒီညာအယောအလေးရဲ့အကုန်ကြီးနဲ့ဘုရားဘုရားဟောတဲ့ယုတ်ကလတိကိုစနစ်တကျရှုမယ်ဆိုရင်ရှုလို့ညာနိုင်တယ်ရှုလို့ညာနိုင်တဲ့အတွက်ဘုရားရှင်ကဒီလိုစနစ်တကျဟောကြားတော်မူခြင်းဖြစ်ပါတယ်နော်ဒီညာတော့ဒီကမ္မဋ္ဌာန်းကကိုယ်တော်မဟုတ်နိုင်ဘူးဘုန်းကြီးအတူချုပ်ပြီးအနာပါဏကမ္မဋ္ဌာန်းလေးနည်းပြောတော့နော်ဒီတော့ဒီကမ္မဋ္ဌာန်း40ထဲမှာအနာပါဏရဲ့အတုကောင်းတယ်ဒီလိုတော့မဆိုလို့ဘူးနော်မင်းရောနှိမ့်ချိုက်တဲ့ကမ္မထသမထကမ္မထ40ရက်ကနှိမ့်ချိုက်တဲ့ကမ္မထကိုရွေးချယ်အထုပ်ပါတာအလုံးအထုပ်ပဲရှိတယ်။ဒီညတော့အနာပါဏအကြောင်းနဲ့ပြောမယ်။ဘုန်းကြီးအနာပါဏအကြောင်းပြောတာကအကြောင်းနှစ်ချက်လောက်ရှိတယ်။ယောဂီတော်များများကိုဘုန်းကြီးသင်ပေးတဲ့အပိုင်းမှာအနာပါဏကမ္မထကိုအထုပ်ခြင်းနဲ့ပုဂ္ဂိုလ်ရဲ့အဖို့အနာကမ္မထအပဏ္ဏကမ္မထကိုလည်းသင်ပေးတယ်။ဓာတ်ကမ္မထအထုပ်ခြင်းနဲ့ပုဂ္ဂိုလ်ရဲ့ဓာတ်ကမ္မထကလည်းစပြီးသင်ပေးပါတယ်။အဲဒီလိုသင်တဲ့အပိုင်းမှာအမြတ်အပြည့်အနမနကမ္မထနဲ့အောင်မြင်တဲ့ပုဂ္ဂိုလ်လည်းရှိတယ်၊ဓကမ္မထနဲ့အောင်မြင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။သို့သော်ကျန်တဲ့ကမ္မထနဲ့ကိုစပြီးသင်ရင်တော်တော်လေးခက်ခဲတာကိုတွေ့ရတယ်။ဥပမာနမူနာလေးတစ်ခုပြောမယ်။မေတ္တာဘာဝနာပြည့်ရမယ်။မေတ္တာဘာဝနာကတော့ကုသိုလ်ရအောင်ပွားတဲ့အရင်းကတော့လွယ်ပါတယ်၊ဒါကတော့ကုသိုလ်တော့ဖြစ်တဲ့ဆန်တော့မရနိုင်ဘူး။သို့သော်ဇန်ရအောင်ပွားခြင်းနဲ့ဆိုလို့ရှိရင်မိမိချစ်ခင်ကြည်ညိုလေးစားတဲ့လိင်တူပုဂ္ဂိုလ်တစ်ဦးကိုအာရုံယူပြီးတော့မေတ္တာဆန်ရအောင်ပွားတာ။ဒီတော့ဘာမဲ့ဆိုတော့အဲ့ဒီပုဂ္ဂိုလ်ကမိမိရဲ့မှာလာပြီးထိုင်နေတာလည်းမဟုတ်ဘူး။ကိုကအာယုယူပြီးတော့စိတ်ထဲကနေပန်းကြီးယူပြီးပွားမှာ။ဒီတော့သူ့ပုဂ္ဂိုလ်မြင်ခဲ့ဘူးတော့ကစိတ်ထန်းသာသောပုံလေးတစ်ခုကိုလာအာယုယူပြီးတော့သူ့တခုလုံးကိုပဲဖြစ်စေတော့ဖို့ညနာကိုပဲဖြစ်စေအာယုယူပြီးတော့ဣန္ဒြေကောင်းဒီမင်းရကင်းပါတယ်၊တတိယကင်းပါတယ်၊စတ္တိတိမေတ္တာပွားမှာ။ပွားလိုက်တဲ့အချိန်မှာအဲ့ဒီဣန္ဒြေကောင်းကကနာအာယုယူကြည့်လိုက်ရဲ့ဒါကြတိပေါ်ပျောက်သွားတယ်။တက္ကပြန်အာယုယူလိုက်ပြန်ပြီးပြန်ပျောက်သွားပြန်ပြီဆိုတော့အာယုကမခိုင်ရတဲ့အတွက်သမာဓိကခိုင်မလား။မခိုင်ပါဘူး။ညတော့ကျင်တော့အောင်မြင်တဲ့ပုဂ္ဂိုလ်နဲ့သို့တော့ခွေးကြီးတို့ကတိုင်းတွေမှာသမာဓိကျပတ်တော့ကိုအောင်မြင်ပြီးတင်ပြတဲ့အချိန်ကမှအဲ့ဒီပုဂ္ဂိုလ်တွေကိုမေတ္တာကမ္မထံပျောက်ပြီးသမာဓိကခိုင်ရတဲ့အတွက်တို့ကဒုတိယကမ္မသမထဇန်ဒီရောအယောင်ကြီးတွေကလည်းအတော့ကြီးတဲ့အတွက်ဒီအယောင်ကြီးရဲ့အကူကြီးနဲ့ဒီပုဂ္ဂိုလ်ကနာအာယုယူလိုက်ရင်လက်မိတံကြီးနဲ့ထုတ်ထားတော့ဒီပုဂ္ဂိုလ်ရဲ့အယောင်ကညံနဲ့မှပေါ်နေတယ်မပြောက်တော့သမာဓိကလည်းအရှင်ကောင်းနေတယ်အဲ့ဒီကမ္မမေတ္တာပေါင်းနဲ့ကမ္မထံရှင်းရောက်နေဆိုလို့ကျတော့စိတ်ပဲကူသွားတာတွေ့ရပါတယ်နော်ဒါကြောင့်အာနန္ဒနဲ့လည်းပဲဖြစ်စီဓကမထနဲ့လည်းဖြစ်စီအထုပ်စပြီးအထုပ်စပုဂ္ဂိုလ်တွေကိုသင်ပေးရင်တော့အောင်မြင်တဲ့ပုဂ္ဂိုလ်ရဲ့အကျဉ်းပါလေဒီညကအာနန္ဒအကြောင်းကြီးနဲ့ပြောမယ်အနမနကမ္မထံကိုအထုကုန်ဒီတိနဲ့ပတ်သက်လို့ရဲခြင်းကမဟာသီပရဏသုတ်တန်စတဲ့တော်တော်သုတ်တန်တွေမှာဟောထားပါတယ်နော်ဟောထားလိုက်တော့အဲ့ဒီမှာနံပါတ်၁ကနာလိယသုတ်ဘုတ်အထက်လောက်ခန်းဆိုတဲ့နိမိတ်နမိတ်လို့ခေါ်ပါတယ်နမိတ်ဆိုတာကဒီနေရာမှာအကြောင်းတရားကိုဆိုလို့တယ်ဘာအကြောင်းလဲလဲမေးတော့သမာဓိဖြစ်ဖို့ရအကြောင်းတရားပဲနော်အဲ့ဒီတော့ဒီဝိလေထွက်လေဆိုတဲ့အာယုံကိုဖမ်းတဲ့အခါမှာဝိလိထွက်လိကအထက်လဲဝင်သွားတယ်အပြင်လဲထွက်သွားတယ်အတွက်ဝိလိထွက်လိနောက်ကိုလျှောက်ပြီးကြည့်နေမယ်ဆိုရင်သမာဓိကမဖြစ်နိုင်မဖြစ်နိုင်တော့ဘာလုပ်လဲနန္ဒိညာသို့ဟောအထက်နှုတ်ခမ်းဆိုတဲ့တဏှာကစောင့်ပြီးတော့ဝိလိထွက်လိကိုလှမ်းပြီးတော့အာယုံယူကြည့်ရတယ်နန္ဒိညာမှာဝိလိထွက်လိဖြစ်မှုကသင်္ချိုင်းရင်နန္ဒိညာမှာစိတ်ကတ်တာပါအထက်နှုတ်ခမ်းမှာဝိလိထွက်လိဖြစ်မှုကသင်္ချိုင်းရင်အထက်နှုတ်ခမ်းမှာစိတ်ကလေးကတ်တာကတ်ကြပြီးတော့မိမိကြည့်ရမှာကထိရကောမကြည့်နဲ့ထိရကောသိတဲ့စိတ်ကိုလည်းမကြည့်နဲ့
ที่เราคุ้นคันซันนี่แหละคันซันหมู่ก็เลยไม่จริงเนี่ยจี้อ่ะมากก็จี้อ่ะไม่ได้หรอกพี่รอวินเนี่ยนี่ถั่วแต่นี่ก็จี้อ่ะเนาะไอ้ตรงจี้เนี่ยอไปมาวินเนี่ยถั่วนี่อพอมาสึกก็กัดไล่แล้วสึกก็ไม่ยินดีเลยส่วนเนี่ยก็สัตว์ตันชุบอ่ะไม่ยินดีเลยจริงๆอ่ะสกรานเนี่ยก็ยึดถั่วแต่กันนานี้เนี่ยอกุญญีก็อยู่พวกอาจารย์ไปทําอะไรเนาะဝင်လေထွက်လေနှစ်ခုပေါင်းကို1ဝင်လေထွက်လေ2ဝင်လေထွက်လေ3 4 5 6 7 8လောက်ထိရေထွက်တယ်။အဲဒီလိုရေထွက်တဲ့အပိုင်းမှာ9နဲ့တစ်ထိုင်ချက်ကြက်ကြံညာကြက်ရက်ကံခွင့်ရှိတယ်။သို့တော့လက်ချာဒီခဏခဏကြောင်းနေရင်တော့စိတ်ကအဲ့သိချာအပေါ်မှာအာယုံရောက်တော့ပတ်တတ်တယ်။ဒါကြောင့်မိမိကြက်ကြက်တဲ့သိချာတစ်ခုကိုသတ်မှတ်ထားဖို့လိုတယ်။ကိုယ်ကမှရှိကိုသတ်မှတ်တဲ့ထားပါတော့နော်။နောက်တစ်ခါလဲစိတ်ကနေဖြစ်ဖြစ်ရေထွက်ပြီ။အဲဒီလိုရေထွက်တဲ့အပိုင်းမှာတက္ကဉ္စီဖြစ်အတွက်ငါစိတ်ဒီဘယ်မှမထွက်เสียလို့စိတ်ကိုခက်တင်းနေလေးထပ်ပြီးရေထွက်ဖို့တော့လိုတယ်။အဲလိုရေထွက်လိုက်တဲ့အချိန်ကမှရေထွက်ခြင်းကရဏာနည်းရဲ့ဆွမ်းအားဖြင့်တဖြည်းဖြည်းဝင်လေထွက်လေအာယံပေါ်နဲ့စိတ်ကငြိမ်သွားတတ်ပါလား။အဲဒီအပိုင်းမှာတက္ကမထန်းနဲ့ညတော်အဖြစ်တချို့ပုဂ္ဂိုလ်ကြီးရောက်တတ်တယ်။ရောက်တတ်တယ်ဆိုတော့ဝင်လေထွက်လေဆိုတာဘာလဲလို့ပြန်ပြီးစက်စစ်လိုက်တော့လေခွန်ကြီးတို့တက္ကမထန်းလမ်းကြီးကနေဝင်လေထွက်လေမှာတလေးပါးသာစိတ်ကြတဲ့ကြီးလေဝင်လေထွက်လေဆိုတာကယုတ်ကလအကုန်လေးပြအပေါင်းစုအဲ့ဒီယုတ်ကလကလေးတွေကိုတန်ခွဲကြည့်လိုက်ရင်ကလတ်တကုတ်တကုတ်မှာပရမီယာဘောဒီသောဝါယောအစိမ့်နဲ့ရတာဩဇာနဲ့နောက်ထပ်ခုအသက်ရှင်နေတဲ့အတန်ဆိုတဲ့တကုတ်ပေါင်းလိုက်တော့ကိုယ်ကိုရှိတယ်။အဲ့ဒီကိုမျိုးသောယုတ်ရက်တွေကပရမတ္ထဌာနပဲ။သို့သောအဲ့ဒီပရမတ္ထဌာနဓာတ်တန်ဒီခုအနပနကမ္မထာကိုသိညာနေတဲ့ပုဂ္ဂိုလ်ရဲ့အနပနကမ္မထာရဲ့အာယုံလားဆိုတာမဟုတ်ဘူး။အဲ့ဒီပရမတ္ထဓာတ်ကိုအာယုံပြီးတော့တမာတိထူတော်ဘရမသံမယဟုသူတို့ကလန်တလန်ဆိုရဲဌာကမထာနာမယ်။ကိုမိမိရှုမှကဝင်လေထွက်လေဆိုတဲ့အတုံးကဲပြည့်ညက်ကြီးကိုအာယုံယူရှုမှအဲဒီလိုရှုနိုင်တဲ့အပိုင်းမှာအဲဒီဝင်လေထွက်လေကတဖြည်းဖြည်းတမာကြီးလေးကအသက်ကြီးဖြစ်လာရင်ဝင်လေထွက်လေလေးကသိမ့်ဝဲသွားတယ်။သိမ့်ဝဲတဲ့အချိန်ကမှနာတိပြမှလည်းသိမ့်မတင်ချဘူးအထက်လောက်ကမှလည်းမတင်ချဘူးဆိုရင်နှာခေါင်းအတွေ့လိုက်လိုက်ပြီးကြည့်ရော။ကြည့်လိုက်တော့အထက်မှာကတွန်းတဲ့အားကပုံပြီးချင်းချလာတယ်။တွန်းကန်နေတဲ့လေလေးအမြင်ထွက်တော့အာယတ်အဆိုင်ပြီးတွန်းလိုက်တဲ့သဘောအဲဒီပုံမှာသိကရောက်သွားရင်ဖြစ်တတ်တယ်။အနဘနကမ္မထံမဟုတ်ဘဲနဲ့လက်ကမ္မထံပဲအာယုံကကြောင်းပါတယ်။တွန်းတဲ့ပုံမှာစိတ်အယောင်များကနေပြီးတော့နောက်ပိုင်းဗကိတာလည်းလို့ပြီးတော့မာနတဲ့ဘောတကုပူတက်ပြီးပေါ်လာတဲ့တက်တကုမာရနဲ့တွန်းတဲ့နှစ်ခုအကောင်းလာပြီဆိုလို့ရှိရင်တော့အဲ့ဒီမှာဖွဲ့စည်းတဲ့ဘောတကုထပ်ပြီးပေါ်လာတယ်ပေါ်လာလိုက်လို့ရှိရင်တွန်းတဲ့ရင်မာရရင်ဖွဲ့စည်းရရင်ဒီသုံးခုပေါက်တက်လိုက်တဲ့အချိန်ခါမှာမျက်နှာနှာခေါင်းတကုလုံးတင်းကျပ်လာတဲ့သံဖို့လည်းမျက်နှာတကုလုံးတစ်ပြည်ချင်းတင်းကျပ်ပြီးလာတယ်ဒီကြလည်းကြည့်ရင်ကကြတော့ဒီပုဂ္ဂိုလ်ကဆက်ပြီးတဲ့အဲ့ဒီလိုကျိုးစားနေလိုက်ရင်တော့တဖြည်းဖြည်းလက်ကမထမ်းပဲအာယုံရောက်သွားတော့အနာပနာကမထမ်းမဖြစ်တော့ဒါကြောင့်မိမိတို့ကလက်ကမထမ်းရှိရင်လက်ကမထမ်းစီကံနေလန်လိုက်ဖို့လိုတယ်အနာပနာရှိခဲ့ရင်အနာပနာကမထမ်းစီကံနေလန်လိုက်ပြီးရှုတတ်ဖို့လိုတယ်အဲ့ဒါအနာပနာကိုရှုမယ်ဆိုရင်ခုလိုအထက်နှုတ်ခမ်းတဏှာတော့နာတိပြတဏှာကစောင့်လို့လေဆိုတဲ့ပြည့်ညက်အပေါ်မှာဘာဝနာစိတ်ကိုကတ်တာအထဲမဲ့နှာခေါင်းအတွင်းဘက်ကိုလက်ရမကြည့်ဘူးမငြိတဲ့ပုဂ္ဂိုလ်ကတော့ပြောကြတဲ့အတိုင်းပဲရေတွေ့ချင်းကရဏာနည်းရဲ့အကူအညီကိုယူပြီးတော့ရှုပါရှုလိုက်တဲ့အချိန်ကမှဝိညာဉ်ထွက်လေအယုံပေါ်နဲ့ဆက်ကပိုင်းလောက်မိနစ်ပိုင်းလောက်နေလာပြီဆိုရင်ဒါအမတန်ကောင်းတဲ့အခွင့်အမ်းတစ်ခုပဲဆက်တာကြိုးစားပါ9မိနစ်လောက်နေအောင်10မိနစ်လောက်နေအောင်တစ်ထိုင်တစ်ထိုင်မှနိုင်ဝဲတစ်နိုင်လောက်နေအောင်ဆက်ပြီးတော့ကြိုးစားပါထိုင်တိုင်းနိုင်ဝဲလောက်ဆင်းကဝိညာဉ်ထွက်လေပါငြိမ်ကပ်နေပြီတစ်နိုင်လောက်ငြိမ်ကပ်နေပြီဆိုရင်တော့မရေတွေ့ဖက်နဲ့ရှုမရေတွေ့ဖက်နဲ့ဝင်လေထွက်လေကိုစုစပ်ပြီးအသာလေးဝင်လေထွက်လေနဲ့စုစပ်ပြီးရှုနေရကနေဘာဝနာစိတ်ကကတ်သွားပြီဆိုရင်တော့အဲ့ဒီခေတ်ကမှဘုရားရှင်ဟောတော်မူတဲ့နဘတိဒီကအရှိကိုတိအောင်ကြိုးစားအထုံခြင်းနဘတိရသအတူကိုတိအောင်ကြိုးစားအထုံခြင်းနဘတုသဗ္ဗကာယပရိတံဝေဒီဝင်လေထွက်လေရဲ့အစနဲ့အစအကုန်လုံးကိုခြင်းနေစက်တာတိအောင်ကြိုးစားအထုံခြင်းဆိုတဲ့ဒီနည်းစနစ်သုံးခုကိုလက်ကျင့်လို့ရတယ်ဘယ်လိုကြည့်မလဲလို့ပြီးတော့ဝိညာဉ်ထွက်လိမ့်မှာဘာဝနာစိတ်ကညီဝတ်စွာကပ်ပြီးဒီနေအဲ့ဒီလေလေးစဝိညာဉ်ကလည်းသုံးတဲ့အထိထောက်လျှောက်သိအောင်ကြိုးစားရတယ်။ဘယ်နေရာမှာစက်လဲဘယ်နေရာမှာသုံးလဲလို့မေးရင်မိမိသတ်မှတ်ထားတဲ့ခြေတဲ့နေရာလေးမှာပဲစတယ်ခြေတဲ့နေရာမှာပဲသုံးတယ်အထက်လိုက်ကြည့်ဖို့မလိုဘူးအပြင်လိုက်ကြည့်ဖို့လည်းမလိုဘူး။အဲ့ဒီခြေတဲ့နေရာလေးမှာစပြီးဝိညာဉ်ကလည်းသုံးတဲ့အထိစကတ်တာနဲ့သုံးတဲ့အထိဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးထားလိုက်တဲ့အခါမှာတခါတည်းကသဘာဝအတိုင်းအသက်ရှင်တာကနေ့ရက်တဲ့နေရာကိုရှည်ရလို့ခေါ်ပါတယ်ဒီကလည်းနော်တခါတည်းအသက်ကြီးကမြန်မြန်နဲ့မြန်တတ်တယ်ဉာဏ်ကတူတယ်လို့ခေါ်ပါတယ်အတ္တလို့ခေါ်တယ်
နေအောင်မြန်အောင်ဘုရားတသက်မကြိုးစားနဲ့တဘာဝအတိုင်းသာရှိပါနေအောင်မြန်အောင်ကြိုးစားလိုက်လို့ရှိရင်ကြောက်ကြိုက်စိတ်တဲ့အတွက်မောလဲလန်တဲ့ဝရိယလွန်သွားတဲ့အတွက်သမာဓိလဲလျှော့ချက်ဖြစ်ပါတယ်အဲ့တော့အသက်ရှင်နေလို့ရှင်နေရင်လဲအစာဆုံးတောက်လျှောက်သိအောင်အသက်ရှင်မြန်လို့တွေးနေရင်လဲအစာဆုံးတောက်လျှောက်သိအောင်ကချက်ပြီးကတ်တယ်ကတ်တယ်ရဲ့ခါမှာမမမဲမနေနေဝင်လေထွက်လေတောက်တယ်မှာပါ ရှိတယ်လို့လည်းမမှတ်နဲ့တို့ရလို့လည်းမမှတ်နဲ့ဒါကအစကတည်းကအလဲဒါကအစုံလို့လိုက်လည်းမမှတ်နဲ့မှတ်ရင်ဖြစ်တယ်ဟုတ်ခုနကဟာတဲ့ကုဟာကခုနကဟာကရှင်းလားကုဟာကရှင်းလားခုနကဟာကတော်လားကုဟာကတော်လားနဲ့အဲ့လိုဝေဖန်ဆက်စစ်နေတဲ့သမာဓိပြန်လျှော့ချက်သွားတယ်ဒါကြောင့်ရှင်းနေကြရလို့မမှတ်နဲ့အစအလဲအစုံလို့လည်းမမှတ်နဲ့မှတ်ခြင်းဝင်လေထွက်လေလောက်ပဲမှတ်နေပါအဲ့လိုရှိရတဲ့ကိတော့
ြတ်လို့ခေါ်ပါလိမ့်။သို့သောအဲ့ဒီသင်ဝဲတဲ့လေကိုလေကသင်ဝဲနေတဲ့မတင်ချဘူးဆိုပြီးတော့အဆက်ပြီးတော့အသက်ရှူမှုကိုပြင်းပြင်းမရှူပါနဲ့။ပြင်းပြင်းရှူလိုက်လို့ချင်းသမာဓိကပြန်လျှော့ချသွားတတ်တယ်။ပြင်းပြင်းရှူမယ်ဆိုလို့ချင်းနောက်ထပ်အပြစ်တစ်ခုကပါလဲလို့ပြီးတော့မကြံခင်သူကသမာဓိကောင်းတဲ့နမိတ်ပေါ်တော့မယ်။နမိတ်နဲ့လေးနဲ့တသားတည်းဖြစ်လို့နမိတ်ပေါ်မှာစိတ်ကကပ်လိုက်တဲ့အခါမှာဝိလိထွက်လိကလည်းသိသင်္ချာနေရင်ယောဂီပုဂ္ဂိုလ်မှာဘယ်လိုဖြစ်တတ်လဲဝိလိထွက်လိအပေါ်သိရောက်လိုက်နမိတ်ပေါ်သိရောက်လိုက်ဝိလိထွက်လိအပေါ်သိရောက်လိုက်နမိတ်ပေါ်သိရောက်လိုက်နဲ့အယုန်တစ်ခုဖြစ်နေတဲ့အဲဒီအခါမှာသမာဓိကသိပြီးမြင့်ချက်တော့သမာဓိလည်းချက်ပြီးသိပြီးမတို့တက်တော့ဘယ်လိုဖြစ်တတ်လဲဒါကြောင့်သင်္ခွေကြီးကောင်းနေတယ်မိမ့်မိတ်ရင်ကောင်းတဲ့အခါမှာဒီလေးပေါ်မှာဘယ်လိုလုပ်ရမလဲဆိုတော့အလွန်အကောင်းနေတဲ့သတိအလွန်အကောင်းနေတဲ့ဒီကိုကိုယ်ပဲပြည့်တဲ့သံသရိညာလိုအပ်တယ်။ဒီပိုင်းတော့ကိုယ်ပဲကြည်ပြန်ပြီးတော့နာဟံဝိပိမုဒ္ဒတတိတအတ္တံပသန္နတအာနာပါနသတိကမာနေဝရာမိသတိလက်လွတ်နေတဲ့ပုဂ္ဂိုလ်သံသရိညာကိမဲ့နေတဲ့ပုဂ္ဂိုလ်မျိုးကိုငါပြားဒီကတော့မှအာနာပါနသတိကမာနေဘာဝနာကမ္မထံကိုမဟုတ်ဘူးလို့ဒီလိုမိတိမနိကေဖာယသယုတ်တနိကေဖာယဘုရားရှင်ဟောကြားထားပါတယ်နော်အဲ့ဒါကြောင့်မိမိတို့ကဝိလိထွက်လေအနန္တနာကိုရှုမယ်ဆိုရင်သူသီကအတိုက်လိုက်ရှုဖို့လိုတယ်။အဲ့ဒီအခါမှာလည်းအလုံးအရေးကြီးတဲ့အချိန်တစ်ခုရှိနေသေးတယ်။ဘုဒ္ဓဘုဒ္ဓကာတိပဏ္ဏသတိတပိတ်တဝဘာဝန္တတိဝဘာဝနာသမိသတိဝိလိထွက်လေဖြည့်ဖြည့်သွားတဲ့နေရာမှာသတိကပြီးရှုပါသုတ်တပါမအနန္တနာသတိသမာဓိဘာဝနာဒီပြီးပြီးပြည့်စုံနိုင်တယ်ဆိုတဲ့ဒီသီကံနဲ့အဲ့ဒီသီကံကအရေးအကြီးဆုံးပဲ။အဲ့ဒီသင်္ကန်းကိုလှုပ်ပြီးတော့ဝိလိထွက်လေနောက်ကိုလျှောက်ချောက်ပြီးလိုက်ခဲ့မယ်ဆိုရင်သမာဓိကလျှောက်ချဖတ်ချပါနော်ဒီတော့ဝိလိထွက်လေမှာအစအလယ်ဆိုအကုန်လုံးကိုအသက်ကျူနေလေသိတယ်အသက်ကျူမြန်လေသိတယ်ဆိုရင်အဲ့ဒီဝိလိထွက်လေအယုံနဲ့သတိကလည်းမြဲပြီးတော့ဒဏ္ဍာရီခဏကြီးလောက်သမာဓိကထိနိုင်ပြီဆိုရင်တော့ဇက်တဲ့ထိုင်နေထိုင်နေလဲသမာဓိရပြီဆိုရင်သုံးရက်အတွင်းမှာပဲနမိတ်စပြီးပေါ်ထွက်ပါနော်နမိတ်ဆိုတာကဘာလဲလို့ပြောတော့သမာဓိဖြစ်ကြောင်းတရားဆိုပြီးဒီလိုတော့ဖတ်တာပြန်နေသို့တော့သမာဓိကြောင့်လေဒီနမိတ်ကပေါ်တယ်နမိတ်ကြောင့်လေသမာဓိကတဖြည်းဖြည်းညစ်ကျက်သွားပါတယ်တုတ်တက်သွားပါတယ်ဒါကြောင့်သူတို့ကအပြန်အလှန်ကြည့်ကြည့်ကြည့်တယ်တရားတွေပဲနမိတ်ကဘယ်လိုပေါ်တတ်တယ်လို့ပြောတော့တချို့ယောဂီတွေမှာတော့ခလန်းလန်းပါဒီဘက်လောက်မှာပေါ်တယ်ဒီဘက်လောက်မှာပေါ်တယ်ရှေ့ဒီမှာဒီဘက်လောက်မှာပေါ်တယ်ဒီဘက်လောက်မှာပေါ်တယ်လေလေးလို့မှာပေါ်တယ်တတ်တယ်ဒီလိုပြောကြတယ်အဲ့ဒါတွေဘယ်တော့မှလိုက်မကြည့်ရဘူးယုဒ္ဓကနမိတ်မဟုတ်ပါဘူးတကယ်တော့ခொနကသမာဓိနှုတ်နေသေးတဲ့အဲ့ဒါသမာဓိကြောင့်ဖြစ်ပေါ်နေတဲ့အလင်းရောင်ပြတ်တာဖြစ်ပါတယ်သို့မဟုတ်သမာဓိနဲ့ရှင်ကျွဲ့နေတဲ့ဉာဏ်ကြောင့်ဖြစ်ပေါ်တဲ့အလင်းရောင်ပြတ်တာဖြစ်တယ်အဲ့ဒီအလေးရောက်ကသမာဓိကလည်းလွတ်နေသေးတော့မခိုင်ခံဘူးမခိုင်ခံတဲ့အချိန်ကကျတော့ယောဂီပုဂ္ဂိုလ်ကသူ့ကိုလိုက်မကြည့်ရဘူးဘုနကအချိန်ကဖြည့်တဲ့နေရာကိုသုတ်ပြီးဘယ်တော့မှဘယ်မှမရွှေ့ဘူးအဲ့တော့တချို့ယောဂီများကအလေးရောက်ကစပ်ပေါ်တယ်တချို့ယောဂီတွေကတော့နမိတ်ကစပ်ပေါ်တတ်ပါတယ်အဲ့တော့ဝိလိထွက်လေပုံမှာတတိကမလှုပ်ခဲနဲ့ကတ်ထားလိုက်ရင်အဲ့နှကောင်းတက်ကထွက်လာတဲ့လေလေးကရေပုံညာအဖြစ်ပေါ့နော်မိခုံးယုံလေးအသွင်အဖြစ်ထွက်လာတတ်ပါတယ်သို့သောတကယ်အယောင်ကြီးလည်းမပေါ်ဘူးဒီလိုတော့မဆိုလိုဘူးနော်ညာတော့အဖြစ်ဖြစ်တဲ့အယောင်ဆိုလိုတာပါအဲ့တော့မိဘယောင်လို့ပေါ်လာပြီဆိုလို့ကျင်းတော့အဲ့ထွက်လာတဲ့ဒီလေးကနင်းနေကျုံလိုက်တဲ့အခါမှာယင်းလေးဆိုတော့နှုတ်တိကရကနေပြီးတော့ယင်းလေးငွေထွက်တော့နှကောင်းအတွင်းကနေအဲ့အခုံးငွေလေးတွေထွက်နေပြီထွက်ကြမှာတော့မခိုင်ခန့်တဲ့သဘောရှိတယ်မခိုင်ခန့်တဲ့သဘောရှိခြင်းကြောင့်ဝင်လေထွက်ပြီးအပေါ်မှာညီဝတ်စွာတက်ပြီးဒီနေ့နဲ့သမာဓိကြောင့်ဒီနမိတ်ကဖြစ်ပေါ်လာတာဖြစ်တော့အဲ့ဒီသမာဓိကိုပြောင်းလိုက်တဲ့ဒီနမိတ်ကပြောင်းသွားတယ်
အဲ့ဒါကြောင့်သခင်တိဝင်လေချွတ်လေအပေါ်မှာပဲဘာဝနာစိတ်ကိုကတ်ထားပါခတ်ထားလိုက်တဲ့အချိန်ခါမှာထွက်လာတဲ့မိဘယောလုံးနမိတ်နဲ့ထွက်လာတဲ့ဝင်လေချွတ်လေဟာအတူတူပဲဖြစ်နေတယ်တသားတည်းဖြစ်နေတယ်ဆိုရင်ဓမ္မတာအစရောက်အဲ့ဒီနမိတ်အပေါ်မှာဘာဝနာစိတ်ကကတ်ထားတယ်ကတ်သွားပြီဆိုလို့ရှိရင်အဲ့ဒီနမိတ်ကိုသာစိုက်ကြည့်နေပါဝင်လေချွတ်လေကိုပြန်ပြီးတော့မရှာနဲ့တော့အဲ့လိုနမိတ်ပေါ်လာတဲ့အခါမှာနမိတ်ပေါ်မှာဘာဝနာစိတ်ကိုညီဝတ်ကကပ်ပြီးတီအောင်ကျိုးစားအပ်လို့နိုင်ခဲ့ပဲဆိုရင်မဖြစ်မလဲတပည့်ကြီးဒီမိဘယုံလို့တည်နေတဲ့နမိတ်ကိုပရိက္ခမနမိတ်လို့ခေါ်တယ်အဲ့ဒီပရိက္ခမနမိတ်ပေါ်မှာဘာဝနာစိတ်ကညီဝတ်ကကပ်ပြီးတည်နေပြီဆိုရင်တော့တပည့်ကြီးဝါခွန်ဆိုင်လို့ဖြူသွားတဲ့နမိတ်အတွင်ကြောက်သွားတတ်တယ်အဲ့ဒီဝါခွန်ဆိုင်လို့ဖြူနေတဲ့နမိတ်ကိုတော့ဥက္ကနမိတ်လို့ခေါ်ပါတယ်အဲ့ဒီဥပ္ပနမိတ်အပေါ်မှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးဒီနေအောင်တစ်ဆင့်တက်ပြီးကျိုးစားအပ်တော့နိုင်ခဲ့ရတော့အဲ့ဒီနမိတ်ကတောင်ရှုကျေတောင်ကြံကျေခဲ့တော့ကြီးလင်တော့မှနေတဲ့နမိတ်အပြင်ကြောက်သွားတတ်တယ်။အဲ့ဒီတောင်ရှုကျေတောင်ကြံကျေခဲ့တော့ကြီးလင်တော့ကနေတဲ့နမိတ်ကိုတော့ပရိဘာကနမိတ်လို့ခေါ်ပါလေ။အဲ့ဒီပရိဘာကနမိတ်အာယုဘဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးဒီနေအောင်ကျိုးစားရ။အဲ့ဒီလိုကျိုးစားလိုက်တဲ့အပိုင်းမှာသမာဓိကရင့်ကျက်လာပြီဆိုရင်ပေါ့နာနာရီ၃နာရီလောက်အထိလက်တဲ့သမာဓိကနမိတ်ပေါ်မှာခိုင်ခိုင်ခန့်ခန့်ထူထောင်နိုင်ပြီဆိုရင်နေ့ရက်လုံးရဲ့အတွက်မှာနမိတ်ကျင်းမှာဘာဝနာစိတ်ကလေးကနစ်ပြီးတော့ငြိမ်ဝတ်ပြီးတော့ကြည်ကြည်ထပ်ပါလေနော်အဲဒီခါမှာယောဂီအများစုကတော့အမတန်စိတ်ချမ်းသာပါလေဆိုပြီးဒီလိုအဖြစ်ပြေးတယ်နော်စိတ်ကလေးကမထောက်တော့ဘူးအာထုတ်ကြောင်းကြံရလဲမလိုတော့ဘူးဘာဝနာစိတ်ကနမိတ်ကျင်းမှာညီဝတ်တော့ကပ်ပြီးကြည်နေတယ်ဘယ်မှမသွားတော့ဘူးအဲ့ဒီလိုနမိတ်ထဲမှာတည်နေတဲ့သမာဓိမျိုးကိုကြည်ပဲပြီးတော့လည်းကျော်ပြားကြီးကဘယ်လိုမရှိလဲဆိုင်ဆိုင်စူးစူးအထူးမြဲမြံရှုအားတန်ဆန်းဖို့ခေါ်တာဆိုပြီးဒီလိုဆုံးမှတ်တယ်နော်တန်ဆန်းမှာပဲပြည့်စုံဖို့ပြတတ်ကိုဆန်လို့တော့မခေါ်ဘူးနော်အာယုတခုအပေါ်မှာစူးစူးဆိုင်ဆိုင်နဲ့ရှုပွားသုံးသပ်နေတဲ့သမာဓိကိုသုံးဖို့ဆိုင်ကံကားဘက်ကိုတော့ဆန်းလို့ခေါ်တာပဲနော်အဲ့ဒီဇန်သမာဓိကိုခိုင်အောင်တော့ထူထောင်ရအောင်လဲအဲ့ဒီပရမဉ္စသမာဓိကိုခိုင်ကောင်းအောင်ထူထောင်နိုင်တဲ့ပုဂ္ဂိုလ်ကတစ်ဆင့်ကျက်ပြီးတော့ဝတိပေါ်ငါးတနိုင်နေအောင်လေ့ကျင့်အပါရယ်လေ့ကျင့်လိုက်တဲ့အပိုင်းမှာထိုပုဂ္ဂိုလ်ကဒီပရမဉ္စသမာဓိကြီးမှန်တယ်မမှန်ဘူးဆိုတာသိကြတယ်ဆိုရင်တော့အဲ့ဒီပရမဉ္စသမာဓိကိုခိုင်နိုင်ခိုင်နိုင်တစ်ထိုင်တစ်ထိုင်မှာ၃နာရီ၃နာရီလောက်ရောက်အောင်စက်တိုက်အနည်းဆုံး၃ရက်လောက်တော့ကြိုးစားပါသမာဓိကခိုင်ပြီဆိုလို့ရှိရင်တော့နှလုံးအိတ်အတွင်းအရိယဝတ္ထုရှိရသော်လည်းလှမ်းပြီးတော့ဆက်ကနေကြည့်လိုက်။ဇန်သမารိမှာထလျင်ထခြင်းချက်ချင်းကြည့်လိုက်ရင်နှလုံးအိတ်အတွင်းမှာမဆန္ဒမှန်သာလိုကြည်လင်တော့ပါနေတဲ့ဝင်မနောအတိတ်တတ်တွေ့မယ်။ခொနကဘုန်းကြီးပြောခဲ့တဲ့အင်္ဂုတ္တပါဠိတော်မှာဘုရားဟောတာတဲ့ပပဒရမိတံဘိက္ခုစိတ်တံဆိုတဲ့အဲ့ဒီစိတ်ခေသွားတွေ့။သို့တော့စိတ်မှာအကြည့်ရတော့ဘုံတော့စိတ်ကလည်းခொနကလိုပဲကြည်လင်နေတဲ့အဲ့အယောင်လေးကိုဖြစ်စေနိုင်တဲ့စွာအားလေးပဲအဲစိတ်ကြောင့်ဖြစ်နေတဲ့အတိတ်ကလေးပဲအဲ့ဒီအတိတ်ကိုပဲမနောထရလို့ခေါ်ပါတယ်ဒီအတိတ်ကိုပဲသင်စားပြီးတော့ဝင်လို့လည်းခေါ်ပါတယ်နော်ဘဝင်ကမနောထရဆိုပြီးခေါ်တယ်ဒါကဥပဇာအဖြစ်သင်စားပြီးခေါ်တာပါပဲအဲ့ဒီဘဝင်မနောထရကိုလှန်ကြည့်လိုက်တော့ဘဝင်မနောအတိတ်ကလေးကိုတွေ့ရတဲ့တစ်ပြိုင်တည်းချင်းဘဝင်မနောကြည့်တဲ့ပါကြီးကျင်တော့ပါတဲ့အာနာပါနပြိပါကနမိတ်ကလေးကလာပြီးထင်နေတာလည်းဆိုတွေ့မန်ကြီးမှသွားပြီးရက်လိုက်တဲ့အခါမှန်တဲ့မှာမျက်နှာချင်းသလိုဝိမနောအကြည့်ဆိုတဲ့မှန်တဲ့မှာဒီမိမိယူပါသုံးတာနေတဲ့အာနဘာနပရိပါကတပိတ်ကလေးကလာပြီးချင်းတယ်အဲ့လိုချင်းနာကိုတွေ့ပြီဆိုတာနဲ့အဲ့ဒီမှာဝိတဝိသရမိတိဒုက္ခဧကခရခေါ်တဲ့ဇေကံငါးပါးလေးကိုသိသိမဲ့ဆိုသိကြည့်လို့ညှောက်ပါလေနော်အဲ့ဒီပရမဂန်သမารိကဝတိပေါင်းကလည်းနိုင်နေအောင်လေ့ကျင့်ပြီးတော့သူရသတ္တရသံသရုတ္တဇံအတိကုမဲ့ဆိုရင်ကုလို့ညှောက်ပါလေနော်အဲ့ဒီလိုသရုတ္တဇံလက်အတိကုနိုင်တဲ့ယောဂီပုဂ္ဂိုလ်ကမိမိခန္ဓာအိမ်မှာလုံးဝတခွဋ်တာတွေကိုလမ်းရှုလက်လေးနဲ့ရှုရ။လုံးဝတခွဋ်တာကနေပြီးတော့ကတိုင်းကြီးကိုကူးလို့ရတယ်။ကတိုင်းပြပါသမဘတ်၈ပါးတွေကိုပောက်ပြီးတဲ့အချိန်ခါကျတော့မှမေတ္တာကရုဏာမုဒိတာဥပက္ခခေါ်တဲ့ဓမ္မဇောတရားကြီးကိုဆက်ပြီးပွားပွဲဆူနဲ့ပွားလို့ရပါတယ်နော်။ဘုန်းကြီးကဒါလေးကြီးခေါ်နေတာရည်ရွယ်ချက်တော့ရှိပါလေ။ဒီကကြီးကိုသံဃာတော်အပြင်မှာရန်နေတဲ့အခွင့်အလမ်းလေးကြိုးစားကြအပြင်မှာပါလေ။ဘုန်းကြီးတို့ဒီကိုအနောက်တိုင်းကြီးမှာဘုန်းကြီးနည်းနည်းလျှောက်ပြီးလေ့လာကြည့်ပါလေ။ဆန္ဒစုစည်ရည်ဆိုပြီးတော့တန်သိတိဒီထောင်တတ်ပြတယ်ဆုံးတဲ့ကြည့်လိုက်တဲ့အခါမှာဘာတမိမှမရှိဘူးသူဆန်ရရတယ်အဲအာနာပါနတော့ရှုတယ်ဘာတမိမှလည်းမပေါ်ဘူးနမိတ်ဆိုတာဘာမှလည်းမသိဘူးဒါပြည့်တဲ့သူကဇန်ရရတယ်သူကပရမဇန်ရတယ်သူကဒုတိယဇန်ရတယ်သူကတတိယဇန်ရတယ်သူကသုတဇန်ရတယ်ဒီလိုဖြစ်နေတာ
ထာကြောင့်ကိုယ်တဏှာတော်မှာအလွန်တန်ဖိုးရှိနေတဲ့တရားတွေသင်္ချာရှိပါစေနဲ့တန်ဖိုးရှိတဲ့တရားတွေကိုအလေးကလို့ပြုတ်ပြီးတော့မလေးလာပဲငမုအယိုက်ခံနေတာဟုတ်တယ်မလားငမုအယိုက်ခံနေတဲ့အဲ့ဒါတို့ရဲ့အစဲဆိုခံနေကြတဲ့အိမ်ပေါ်ကမောင်းထားတဲ့အဖြစ်စောင့်နေကြတယ်အကျိုးမရဘူးလားမရပါဘူးခုနကအနာမင်းကြောင့်တကကြည့်လို့တရားညောင်းတော့တရားတဲ့အချိန်ခါမှာ จุติจิตติมุติบ่มันบ่ရှိဘူးဆိုလို့ရှိရင်တော့တကယ်ကြီးအဲ့ဒီဒုက္ခဝိနာတွေကလည်းပြစ်ဒဏ်လာရပျော်ပြည့်ဖြစ်မသွားနိုင်ဘူးလားမသွားနိုင်ဘူးเนาะအဲจุติจิตติมุติဆိုတာလိုအပ်ပါတယ်အင်းကမောင်းကြတဲ့အချိန်ကကြမှာမလို့မကြောက်တော့လို့ဘုံကြောင့်လာပြီးတရားအဲ့လိုဆိုတော့လည်းစိတ်ကကြည်လင်ပါဦးမလားကြည်လင်ပါဘူးဒီမိစ္ဆာတွေပါတယ်ဒီနေ့ဘုန်းကြီးဒီမှာရောက်တော့သူကပြောတယ်တပည့်တော်အယုတ်ကြီး
လို့ဆိုဟုတ်တယ်လေ။နောက်နေ့တွေ့တယ်။အယူလည်းမကြည်သေးဘူး။အရင်လည်းမခံသေးဘူးနော်။ချတာချအကိုကြီးတိုက်တော့လိုက်တယ်။နောက်နေ့ဆုံးကဆုံးတော့လေ။ဒီအယူမကြည်သေးဘူး။အရင်လည်းမခံသေးဘူး။ဒီလိုပဲနေတယ်ပြောနေတာ။ည20ဒီလောက်နဲ့ကြာတော့ပြန်သွားရော။ဘယ်ဒီပြည့်တော့မှတော့မသိလိုက်ဘူး။ဟုတ်တယ်မလား။ပါစီလိုပြန်နေဆိုတော့ဘုန်းကြီးကဘုရားကတော့တွေ့ရတွေ့ရနဲ့သာကြောလို့သိလိုက်ပါတယ်ဟုတ်တယ်မလားဒါကြောင့်ဒီလိုအာယုံငါးပါးကမ္မဂုဏ်တရားဆိုတဲ့ဌာနဒုက္ခတွေကိုမမောပြီးတော့အလွန်တန်ဖိုးရှိနေတဲ့ဈာန်ကုသိုလ်ဝိပဿနာကုသိုလ်မေကုသိုလ်အစရှိတဲ့ဒီကုသိုလ်တရားတွေကိုမေ့ထားကြမယ်ဆိုရင်ဘုန်းကအနန္တဝိကြောင့်လည်းဒီကဲ့သို့တရားကြောင့်သောတရားဆက်တဲ့ဒုက္ခဝိရဒကြီးကအလွန်ပြင်းထန်သားပြီးဆိုရင်ကြိုးတင်ပြင်ဆင်မှုကလည်းမရှိခဲ့ဘူးဆိုရင်ဘယ်နဲ့လုပ်မလဲပြေပြေပြုတ်ပြစီတိမကြတော့နိုင်ဘူးလားကြတော့နိုင်ရဲ့ကဲနောက်တစ်ခုကဲဒီသမာဓိကြီးကိုအခြေခံပြီးတော့အလင်းရောင်တွေကသရုတ်တန်သမာဓိကြောင့်ဖြစ်ပေါ်တဲ့ဉာဏ်အလင်းရောင်တွေကဟိုအကောင်းပါလေအဲ့ဒီအခြေခံမှာဝိပဿနာကိုကျင့်နေခြင်းဘာလို့ရလဲဆိုတော့ဘုန်းကြီးတို့ဝိပဿနာကိုတဲ့အပိုင်းမှာယုတ်ကမထန်နံကမထန်ဆိုပြီးတော့ကမထန်နှစ်မျိုးပဲရှိပါတယ်ကမထန်ဘိုင်းမှာတော့ကမထကမထန်40ရှိတယ်ဆိုတော့မှန်တယ်ဝိပဿနာပဲရောက်လာပြီဆိုရင်ယုတ်ကမထန်နဲ့နံကမထန်ဆိုပြီးကမထန်က2မျိုးပဲရှိတယ်။အဲ့ဒီယုတ်ကမထန်နံကမထန်2မျိုးရှိတဲ့အဲ့ကယုတ်ကမထန်ကိုဘယ်လိုစပြီးရှုမလဲ။ဒီဘိုင်းလေးကိုဘုန်းကြီးနည်းနည်းပြောကြည့်ရအောင်နော်။တထဘဂဝါရူပကမထန်နံကတိတောသင်္ခေပမနတိကာရဝတိနဝဝိချရမနတိကာရဝတိနဝသတုတ္တဝဋ္ဌနာကတိတိ။ယုတ်ကမထန်ကိုဘုရားရှင်ဟောပြီဆိုရင်ဓကမထန်အကျဉ်းဤဓကမထန်အကျဉ်းကြီးဆိုရင်နှစ်နည်းလို့တနည်းနည်းနဲ့ဟောတော်မူရဓမ္မတာဖြစ်တယ်။ဘယံကျေကယုတ်ကမထံရှုကနဲ့ပတ်သက်လို့ဘယ်နှစ်နည်းဟောသလဲ။နှစ်နည်းဓကမထံအကျဉ်းကြီးဓကမထံအကျဉ်းကြီးဒီနှစ်နည်းပဲဟောတယ်။ဒါတော့မိမိတို့ကယုတ်ကမထံကိုရှုတော်မယ်ဆိုရင်ဒီဓကမထံအကျဉ်းကြီးကျရင်လည်းအကျဉ်းကြီးနဲ့ရှုအကျဉ်းကြီးကျရင်လည်းအကျဉ်းကြီးနဲ့ရှုဖို့တော့မလိုဘူးလား။ဒီလိုပဲ။ဘုရားဟောအတိုင်းကျင့်မှဘုရားတရားကိုသိမှာ။ဘုရားအတိုင်းမကြည့်ခဲ့ရင်ဘုရားဟောတဲ့တရားသိနိုင်မလားမသိနိုင်ဘူးနော်အဲ့ဒါကြောင့်ဝိသရိမထေရကသုဒ္ဓဝိပဿနာယန္တိကောပါဒအယမေဝဝသမထယယန္တိကောသတုတ္တံဘောဝဋ္ဌာနေဟုတ်တဏ္ဍေသံတေသံဓာတုပရိကအမှုခန္ဓာအိညာကတမှုကဝတိနသင်္ခေပတောဝဝိထာရတောဝစတ္တသောဓာတုယောပရိကနာတိဆိုပြီးတော့သူကဒီဘုရားဟောတဲ့နာရောဤကိုညှို့ပြီးတော့ဖွင့်ဆိုထားပါပြောရတယ်သမထကဘောမြပဲဝိပဿနာကိုတည့်ရတော်ခြင်းနဲ့သုဒ္ဓဘောဝိပဿနာယန္တိကပုဂ္ဂိုလ်ပဲဖြစ်ဖြစ်ယုတ်ကမထံကိုရှုလို့တဲ့သမထယန္တိကပုဂ္ဂိုလ်ပဲဖြစ်ဖြစ်ဓကမထံအကျဉ်းဤအကျဉ်းဤနှစ်နည်းတို့တွင်မိမိနှိမ့်ချတဲ့နိလန်ဖြစ်ဓာတိလေးပါးကိုစတဲ့ရှုပါဆိုပြီးဒီလိုသိပေးထားပြီးတော့အဲ့ဒီဓကမထံအကျဉ်းဤကိုဘုရားရှင်ကမဟာသီရဏသုဒ္ဓံမှာဟောထားတယ်အကျဉ်းဤကိုမဟာယံလောဘရသုဒ္ဓံဓာတုဝိပင်ကသုတ်တန်နဲ့ပြိမာဓာတုဝိပင်ပါဠိတော်တို့မှာဟောထားပါတယ်။ရှင်သန္တိဘုရားကရမယာကြီးကတော့ပြိမာဒီကေမှာမဟာဟဋ္ဌိပဒေါကမသုတ်တန်မှာဒီဓကမထအကျဉ်းကြီးကိုဟောထားပါတယ်နော်။အဲ့တော့ဒီဓာတ်ကြီး၄ပါးအကျဉ်းကြီးရှုမယ်ဆိုရင်ဓာတ်ကြီးပဏ္ဍမကြီးလည်း၄ပါးပထဝီဓာတ်အဘောဓာတ်ဤသောဓာတ်ဝါယောဓာတ်ဆိုပြီးဓာတ်၄ပါးရှိနော်။အဲ့ဒီဓာတ်၄ပါးကိုမြင်အောင်ရှုရမယ်ဆိုတော့ပထဝီဓာတ်ကပါလဲဆိုတော့မာကျန်လေးပျော်ချောပေါ်ဆိုပြီးသဘောတရား6ခုအဘောဓာတ်ကယုတိပွဲကြီးဆိုပြီးသဘောတရား2ခုဒေသဓာတ်ကပုံဖို့အင်းမှုဆိုပြီးသဘောတရား2ခုဝါယောဓာတ်ကထောက်ကမှုတွတ်ကမှုဆိုပြီးသဘောတရား2ခုပေါင်းလိုက်တော့ဓာတ်လေးပါမာမုတ်ထင်ရှားတဲ့တဏှာကဆက်ပြီးမာတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်ရတယ်ဥပမာ
အယုတ်ယုတ်ချင်းကြည့်ထားတဲ့နေရာတွေဘယ်နေရာမှလိုစိတ်ကြည့်မှားနေတယ်။သွားသွားချင်းကြည့်ထားတဲ့နေရာစိတ်ကြည့်မှားတယ်။အဲဒီလိုမှန်မှုသင်ကြားတဲ့နေရာကတပ်ပြီးမှားတဲ့သဘော၊ကျမ်းမှုသင်ကြားတဲ့နေရာကတပ်ပြီးတတ်တဲ့သဘော၊လေးမှုသင်ကြားတဲ့နေရာကတပ်ပြီးလေးတဲ့သဘော၊ကျုပ်မှုကျော်မှုကောမှုသင်ကြားတဲ့နေရာကတပ်ပြီးကျုပ်မှုကျော်မှုကောကြည့်ကြည့်သလိုမိမိခံယူတဲ့ပုံပေါ်အပေါ်ကနေကြည့်ကြည့်တဲ့ပုံစံနဲ့လှမ်းပြီးတယ်လီဖုန်းကိုရှုရတယ်ကျွေးလိုက်တဲ့ကံမှာဒီတန်လေးဘက်ကိုပြန်ပြီးလုံလုံညံညံမှတွေ့လာပြီဆိုရင်ခန္ဓာကိုယ်ကြီးပြောက်ပြီးတော့ဓာတ်အတုံးခဲဖြစ်နေမြင်လာတတ်တယ်။အဲဒီကံမှာမာကျန်ကြီးကြောင့်ကြောက်ဖို့ကိုကြည့်ပြီးပထမဉာဏ်ယုတ်ကြီးဝစီကိုကြည့်ပြီးအဘောဓာတ်၊ပွေးကြည့်ပြီးဒီဇောဓာတ်၊ထောက်တုံးကြည့်ပြီးဝါယောဓာတ်တို့ဒီလိုလေးချက်ရှုရပါမယ်။တော့တော့အဲဒီမှာသတိထားရမယ့်အချက်တစ်ခုကြံနေတယ်။ခိုင်တိုင်းခိုင်တိုင်းမိမိကအာနာပါနဇံကိုစိတ်ခိုင်ရတယ်အာနာပါနဇံစိတ်သုဒ္ဓတသမာတိဆိုင်အောင်ထူထောင်ရတယ်လေနေအကောင်းကြီးဆိုတော့မှအနာဘာနာကိုတွက်လာကြတော့အဲ့ဒီတန်လေးပါကိုပြန်ရှုရပါတယ်အဲ့ဒီကံမှာတခိုင်းတစ်ပြည့်မှသမာဓိကဖြစ်တတ်တယ်ဒီတဲ့သဘောတရားစနစ်ကိုလည်းလည်းကိုယ်ကိုရှင်းရှင်းလင်းလင်းနဲ့တွေ့တတ်ပါတယ်အဲ့ဒီလိုတွေ့လိုက်တဲ့ကံမှာဒီတန်လေးပါအယုံနဲ့သမာဓိကိုဆက်ပြီးထူထောင်လိုက်တဲ့အခါသမာဓိကရင့်ကျက်လာပြီဆိုရင်ဘုဒ္ဓကပြောသလိုပဲခန္ဓာကိုယ်ကြီးကိုမတွေ့တဲ့ဘဲနဲ့မိဘတို့ကအတုံးနဲ့အခက်လက်ကြီးအဖြစ်တွေ့တယ်အဲ့ဒီမိဘတို့မှာတည်ရှိတဲ့တရားဘက်ကိုလည်းသိသိပြီးသမာဓိကိုဆက်လက်ထူထောင်လိုက်ရင်ဝါဘဆိုင်လိုပြူနေတဲ့အတုပ်နဲ့သွားဖြစ်တယ်။အဲ့ဒီအတုပ်ကမှတည်ရှိတဲ့တရားဘက်ကိုသိသိပြီးဆက်လက်ပြီးသမာဓိကိုထူထောင်လိုက်ရင်ယင်းကဲတော့ဘန်းတော့ဘန်းတော့လို့ကြည်နေတဲ့အတုပ်ခကြီးကိုသွားဖြစ်တယ်။အဲ့ဒီအကြီးအတုပ်ခကြီးကဘာလဲလို့ပြီးတော့ခဏကရုပ်လောကမှာဘုရားကသက္ကုပ္ပသဒ၊နေတိအကြီးသောဒ္ဓပသဒ၊နာယေခန္ဓပသဒ၊နှကောင်းကြီး၊ဇင်ဝပသဒ၊လျာကြီး၊ကာယပသဒ၊ကိုယ်ကြီးဆိုပြီးအကြီးရုပ်ခန္ဓာဘက်ဟောက်လဲငါးပါးပါအဲ့ဒီတည်းမှာကာယပဒတ်ကိုအကြည့်ဆိုရကဒီကုလုံးနှံချရှိပါတယ်ခဏခေါ်တဲ့ယုတ်တုံးယုတ်ခဲတွေကိုညာနဲ့မဖြူခွင်းနိုင်ပြီးအတုံးနဲ့အခက်လက်ကြည့်တော့တွေ့ခြင်းဖြစ်ပါတယ်နော်အဲ့ဒီမှာအကြည့်အတုံးတွေမှာကြည့်ကြည့်နေတဲ့တန်လေးပါးကိုသိကြည့်ပြီးတော့သမာဓိကိုဆက်လက်ပြီးခြုံနှိမ်ခဲ့မယ်ဆိုရင်ညာကလည်းဖြတ်ပြီးဆိုရင်တော့အတုံးခဲကြီးကပြုတ်ခွဲဆက်ပါတတ်ပါတယ်မပြုတ်ခွဲဘူးဆိုတော့ကျတော့အဲ့ဒီမှာခဏကပြောခဲ့တဲ့ဓာတ်ချုပ်ပါတဲ့မှာပါတဲ့အက္ခန္တဓာတ်ကိုမြင်အောင်နှမ်းရှုရပါလေ။အဲဒီကမှအလင်းရောင်တွေကအကောင်းနေတယ်။အလင်းရောင်အကုန်ကြီးဖြစ်ပြီးအက္ခန္တဓာတ်ကိုလှမ်းပြီးမြင်အောင်ရှုရတယ်။ခုခွန်ကြီးတို့လမုန်လေးတစ်ခုကိုတခြားအာယုန်ယူကြည့်ပါ။လမုန်ကိုတစ်သက်တည်းလို့မြင်ရပေမဲ့သေချာချာမျက်စိကောင်းကောင်းနဲ့မကောင်းရင်လည်းမျက်မှန်တက်ပြီးတော့ပေါ့နော်။ကြည့်လိုက်ပဲဆိုလို့ရှိရင်ဘုံညင်ပေါက်လေးတွေမတွေ့နိုင်ဘူးလား။အဲဒီပုံစံနဲ့အဲဒီမှာလည်းအဲဒီလိုအက္ခန္တအကြောင်းပေါက်လေးတွေရှိတယ်အဲ့ဒီအကြံဘက်ကိုမြေအောင်ထိုးဆက်လိုက်သေးတဲ့ဒီစဉ်နဲ့အကြံဘက်ကလေးတွေအက္ခတတက်ကလေးတွေတွေ့ပြီဆိုတဲ့အဲ့ကလပ်အောင်လေးတွေစတွေ့ပြီတွေ့တဲ့အချိန်မှာအဲ့ဒီကလပ်လေးတစ်ခုတစ်ခုမှာမထေရဘောကျေသောဘာရောအသိနာရတာဩဇာစတဲ့ဒီသဘောတရားလေးတွေ၈ခု၉ခု၁၀ခုစတဲ့ရှိပါတယ်အဲ့ဒီသဘောတရားလေးတွေကိုတက်ခွဲရတယ်အဲ့ဒီခါကျမှပရမတ်ဖြစ်တဲ့ဒုက္ခသစ္စာယုတ်ရားတွေကိုစပြီးသိရပါအဲ့ဒီယုတ်ရားတွေကိုသိကြည့်တဲ့အခါမှာယတိနန္ဒဆရာကိုနှလုံးသွင်းတဲ့ဗရတ်၆ပါးသံဃာ့ဝိညာဉ်ကျေတဲ့လည်းသောရေသက်ပြည့်တဲ့42ဘုဒ္ဓတာတွေမှာဆက်လက်ပြီးတော့အဲဒီယုတ်တရားဒီကိုစနစ်တကျသိနေရတဲ့ယုတ်တရားဒီကိုသိသိနေတဲ့ပုဂ္ဂိုလ်ကထိုယုတ်တရားဒီကိုအာယုရယုတ်တရားဒီကိုပြီးတော်ကြီးဖြစ်ပေါ်နေတဲ့ဉာဏ်တရားဒီကိုလည်းဆက်လက်သိနေရတယ်ထိုချိန်ကမှယုတ်တရားကိုသိသိရရှိတဲ့ပုဂ္ဂိုလ်ကဉာဏ်တရားကိုပြောင်းသိသိနေလွယ်ကူသွားပြီအဲဒီဉာဏ်တရားဒီကိုသိသိတဲ့အပိုင်းမှာဇန်မိမိကသမထယန္တိကပုဂ္ဂိုလ်ဖြစ်လို့ဇန်ဒီကိုလည်းယက်ကြည့်ခဲ့မယ်ဆိုရင်အဲဒီဇန်ဏတရားဒီကိုလည်းဆက်လက်ပြီးသိကြည့်ပါယုတ်တိဉာဏ်ဉာဏ်သိသိပြီဆိုရင်တော့ထိုသိသိပြီးတဲ့ပုဂ္ဂိုလ်ကိုယူရပြီးတော့ပြန်ချင်ကမဟာသတိပ္ပဏသုတ်တံမှာဒီအာနာပါနပြည့်စင်ပိုင်းမှာဘယ်လိုဟောလဲဣတိအစ္စဓမ္မကာယကယနုပတိဝိဟရတိဗိဓဝါကာယကယနုပတိဝိဟရတိအစ္စဓဗိဓဝါကာယကယနုပတိဝိဟရတိအစ္စဓမှလည်းရူပကာယနာမကာယတွေကိုဒီမှန်များစွာရှုနေပါဘိဒ္ဓမှာလည်းရူပကာယနာမကာယတွေကိုခြေပါများစွာရှုနေပါဣဇ္ဇဒဘိဒ္ဓနှမျိုးလုံးမှာလည်းရူပကာယနာမကာယတွေကိုခြေပါများစွာရှုနေပါဒီကာယဆိုတာနဲ့ပတ်သက်လို့ပရိသတ်မြတ်မြတ်ကပါဠိတော်မှာရှင်သာရိပုတ္တရာပြောမြတ်ကရူပကာယယုတ်တရားအပေါင်းအစုနာမကာယနတ္တရားအပေါင်းအစုနှမျိုးလုံးကိုပဲခြေစင်မှာညွှန်းထားပါတယ်ဆိုပြီးရှင်းထားပါတယ်နော်ဒါယုတ်နဲ့နှမျိုးလုံးပဲဘာဖြစ်လို့ကာယအပေါင်းအစုလို့ခေါ်လိုက်လို့ပြီးတော့သူတို့ကအစုလိုက်တာဖြစ်တဲ့ဇလုံးကြီးဖြစ်နေတဲ့ဆောင်းဟာမရှိကြဘူးယုတ်ကလည်းကလတ်လို့ခေါ်တဲ့အုပ်စုလေးအလိုက်ဖြစ်တဲ့နံကလည်းနံကလတ်လို့ခေါ်ဆိုအပ်တဲ့အုပ်စုအလိုက်ပဲဖြစ်တယ်။ဒါကြောင့်သူတို့ကရူပကာယနာမကာယလို့ခေါ်ပါတယ်။အဲဒီယုတ်တိဉာဏ်ဒီသစ္စာတဲ့ဘိဒ္ဓသိသိပြီဆိုရင်ထိုတစ်စက်တက်ပြီးတော့မလုပ်ရလဲ။သမုဒိယဓမ္မနုပါတိဝါကာယတမေဝိဟရတိဝါယဓမ္မနုပါတိဝါကာယတမေဝိဟရတိသမုဒိယဝါယဓမ္မနုပါတိဝါကာယတမေဝိဟရတိ
အကြောင်းတရားဒီသင်္ချာဖြစ်တော့အကျိုးတရားသင်္ချာဖြစ်ပုံအကြောင်းတရားဒီချုပ်ငင်းလို့အကျိုးတရားဒီချုပ်ငင်းပုံမြောင်ရှုပါဒါတိပ္ပံကျင့်တယ်မှာအတိကျဟောတာပါအကြောင်းတရားလဲဆိုတော့ခေတ္တကြီးကလည်းအတိကျကြောင့်ဖွင့်ထားတယ်ဝိဇ္ဇာတနာဥပါဒံသေခါရကံဆိုတဲ့အကြောင်းတရားဒီသင်္ချာဖြစ်ကြအကျိုးခန္ဓာ၅ပါးယုတ်ရံတရားဒီသင်္ချာဖြစ်ပုံဝိဇ္ဇာတနာဥပါဒံသေခါရကံဆိုတဲ့အကြောင်းတရား
နေတဲ့အနိတ္တဘဝဒုက္ခဘဝအနတ္တဘဝတွေကိုလည်းမြင်အောင်ရှုပါဆိုပြီးဘုရားကဟောထားတယ်။ဒါတတိပဒံจิตနေမှာဟောထားတဲ့လုပ်ငန်းခွင်မှာ